ကျွန်တော်မိုးလင်းသချင်းလေးတွေပါလေးကျွန်တော်ဖွင့်တတ်တယ်။ဆောင်းမနဲ့ဖွင့်ရင်ကျဲမှာကြောက်ကျွန်တော်ကွန်ပျူတာလေးနဲ့ပေါ့ desktop လေးနဲ့ပေါ့တခါကျရင် laptop လေးနဲ့ပေါ့ထက်အတန်ခတ်တိုးတိုးလေးပေါ့၆နိုင်တော့ဖွင့်သိကြည်ကြည်နူးစရာကောင်းတာပေါ့တခါတခါကျွန်တော်မရှင်ဖွင့်နေအောင်ကြီးရှင်ပါအတန်ကြားတဲ့အခါစီးပွားဥစ္စာဟာအင်းလည်းကြည်နူးလို့ကျွန်တော်တမန်မိုးလင်းသိတာလွမ်းလာကလေးတွေကမကြိုက်ဘူးကျွန်တော်သားတည်မိတယ်။ဘာကြီးတွေလဲပေါ့တည့်ရသားကြတော့ကျွန်တော်တွန်နေသိမ့်နံဖွင့်နေတွန်နေသိမ့်နံကျွန်တော်တို့ခက်ကအသေးဆိုရကျွန်တော်အပုတ်တရားထည့်ထားတာစစ်နေကျွန်တော်ကအပုတ်တရားထည့်ထားတာရွာဦးတရိယာလည်းတကယ်ရင်တရိယာလည်းကျောင်းကဆရာဆရာမတရိယာလည်းဒါကြောင့်မလို့ငါတုန်နေသေးတယ်လေခါခါနားထောင်မှပဲလေဆိုပြီးကျွန်တော်ကတုန်နေသေးတယ်လေဖွင့်တာပေါ့ဗျာကျောင်းကိုလွမ်းတော့ဘာသာရှိရှိမလဲအတိတရားအညာတစ်ခုဒီထက်ကပိဋကအများစုမသိနိုင်ပါဘူးတမီးတို့စိတ်မဆိုးနဲ့မသိနိုင်ဘူးတမီးတို့ဒါယုံကြည်ပြီးသားငယ်လို့ပြောတာကျွန်တော်တို့အသက်တန်းနေလို့နည်းနည်းပါးပါးကြားဘူးနားဝရှိမှာပေါ့အတိတရားအညာတစ်ခုကျွန်တော်ဖွင့်နေဗာလေးနဲ့စားလေခေါင်းလောင်းလေးနဲ့မလားနည်းနည်းကြားဘူးနဲ့မလားကလောင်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 ကောင်းလောင်းတဲ့ညဉ့်ညဉ့်ပြေးတဲ့ရွာကြောင်းကိုပြင်းပြင်းမြင်တရိယာနေတဲ့ငယ်ချင်းရေတို့များငယ်ငယ်တုန်းကရွာဝင်လန်းစီကနေလက်ချင်းရှက်ခါပြေးကလွှားကကြောင်းတက်လာကြတာတွေမိနိုင်မှမလားမိလို့ငါတို့ငယ်ငယ်တုန်းကလေကျွန်တော်တကယ်လွမ်းလို့ကြော်ပြောတာကျွန်တော်ကျွန်တော်ကြိုက်တယ်လေကာကြီးခါခွေဘလို့ရေးပါခလေးစရရွယ်မှုကျွန်တော်ဖီလင်းနေနဲ့မနေ့ဆော့ဆော့ဒါနဲ့ချနေတာနောက်ဘက်ကလူတယောက်ရောက်လာတယ်ကျွန်တော်မသိလိုက်ဘူးအရစ်ကလေးညီလေးမှကျွန်တော်ကလူတယောက်နောက်ငါအခန်းဘောက်ကရောက်နေကြည့်တယ်ဒီမှာဒိတ်တို့လက်ကြည့်တော့မှမောင်သားချို့သားခုဒီနှစ်ဆယ်တန်းဖြည့်တဲ့ကောင်းပဲအခုဖြည့်ထားလာကျွန်တော်မနေ့ကတော့ဆယ်နှစ်အောင်စင်းနေရံဝင်တက်တော့မှလုံနေပြီးခုထွက်လာတာဒီကောင်းပဲဟာဖြည့်ပါလေခုနေလာလေတဲ့မနေ့6နိုင်တော့ဝီလီဝီလင်းကြီးကိုဗားလေးလေတဲ့တွင်နေတဲ့နံကွာသားတချင်းဖွင့်နေတာအဲ့ဒါဘယ်ရောက်ကောင်းလဲတဲ့ဟာကျောင်းဖေးလို့ငယ်ငယ်တော့နာမည်ကြီးတဲ့အစိုးရကြီးကွာလို့ကျွန်တော်သားအပေါ်မှာစင်ကာပူကစာပေချစ်သူများအရန်အလင်းအရန်ရိုင်းလိုက်တာမထင်ပါနဲ့သူတွန်နေသိမ့်တော်သူတေသေးမှရှင်မှလည်းသူမသိဘူးသူအသက်လည်းမသိဘူးသူကကျွန်တော်သူ့ကိုစိတ်မဆိုးရဘူးဘာကြောင့်လဲသိလားကျွန်တော်ကကျောင်းဆရာဆိုတော့ကလေးတွေနဲ့ပေါင်းနေတဲ့ခါကျတော့ကျွန်တော်တင်တဲ့ရန်ကုန်တက္ကသိုလ်ကဖက်ဆီယာစကင်ညာကလေးလေးတွေကမနှစ်ကမှဆယ်နှောင်းလာတဲ့ကလေးလေးတွေခင်ဗျတွန်နေသိမ့်တော်အသာသာညီလေးတို့ပြောလိုက်မယ်ခင်မောင်တိုးတော့မသိဘူးကဲခက်ကတားမြင်တာပဲနော်လူတယောက်အမှုပညာပစ္စည်းတစ်ခုတိတ်ကြကြမခံဘူးဒီခဏပဲသူကစိတ်နဲ့ခံလိုက်လို့သူမသိဘူးနည်းနည်းပါးပါးကြားဘူးတဲ့တော်တော်သားဗာလေတော်ပဲဖြစ်တော်စိတ်ခံလိုက်ရင်လည်းကြီးသွားတယ်ပေါ့သူပြောနေတာထွင်းတယ်မသိဘူးသူတို့သိနေတာကြက်ဖကြီးဖက်ဟာနမကျွန်တော်မသိနေမှလေဖြစ်တယ်ယောက်ကျက်ဒါလေးလာတာဘူးပြဆိုတော့ဟာမင်းတမျိုးပါလားကွာကျွန်တော်ကကလေးတွေစာသိနေမိတယ်တမီးတို့ခမောင်တိုးသေးလားကျွန်တော်တကယ်မိစာသိနေမိတာဖြူဖြူစင်စင်ပလဲလေးတွေကိုမှချစ်တယ်လူသူကဆိုလာရင်ကျွန်တော်ကြိုက်တယ်လူကိုဗျကြောင်ကြည့်နေကလေးတွေကအော်မနှစ်ကမှဆယ်နှစ်အောင်လာတာပဲလေအောင်တဲ့ကြောင်တွေကလည်းဒဂုံတစ်လာတာတစ်တီတီစီရန်ကုန်မြို့ခြေတိကြောင်ကလေးလေးတွေအိမ်မှာဒီသချင်းတွေပါလေအဖေတွေကိုယ်တိုင်ကနားထောင်မယ်မထင်ဘူးကျွန်တော်တင်လို့လာလှမ်းမို့သေးလားပို့ဆိုးတော့လှမ်းမို့ကြတော့ဘာလို့လဲဆရာတဲ့ဆိုဒီလိုကလေးတွေကြားထဲမှာကြီးပြင်းလာတဲ့ကျွန်တော်တို့သားသမီးများတွန်နေသိန်းတန်ကိုခင်ဗျာလုံးဝမသိတာကျွန်တော်စိတ်တော့မဆိုးဘူးကျွန်တော်ဒါလေးဖွင့်တားရောက်လာတော့ဖေးဖေးပါဦးတာသချင်းဖွင့်တာကွာလို့ဘူးလဲဆိုတော့တွန်နေသိန်းတန်ကွာလို့အဲ့ဘယ်ကောင်လဲတဲ့ကျောင်းသားဖေတို့ရဲ့အသက်ကြီးတွေဆုံးသွားပြီကွာအဘသချင်းကြီးလည်းအဲ့ဒါလေအသီးတရာအညာတခုဘာလို့ဆိုနေရလဲတဲ့ယွာကကျောင်းကဆရာဆရာမတွေနဲ့တငယ်ချင်းတွေနဲ့ငယ်ကြီးဟောင်းတွေပါတွေနဲ့တတိယလို့အဖေအားတော်တတိယလို့ကျွန်တော်ကငယ်ကြီးဦးတွေပါတွေယွာမှာရှိတယ်ခုနှစ်လောက်ပေါ့အစိတ်30လောက်ရှိမယ်ငယ်ကြီးဦးကဘာကြီးတာလဲတတိယလားပေါ့ကိုနေဝမီးကရောက်50ကျော်တယ်အချင်းချင်းကြီးလည်းများတော့ရန်တက်ကြတာမနှောင့်နဲ့ဆိုတဲ့အခါကျတော့ညီလေးတို့တကယ်ကွာဖြစ်တဲ့ခါကျတော့ဒီကောင်ကအဲ့ဒါကိုကြောင်းကိုလွှင့်ရင်အဲ့ဒါလုံနေနေတဲ့ရီအောင်ဆိုပြီးကျွန်တော်ဟိတ်ဖုန်းထဲမှာအခုဒီမှာကျွန်တော်ပြတယ်ဒီဖုန်းမရလားဂျီယိုနဲ့ join ပြီးတော့မှသူ့ laptop လေးနဲ့ join ပြီးတော့မှရီအောင် copy paste ရီအောင်ပုံ50ဆိုဖွင့်လိုက်တာဒီတက်သင်းမလာတော့အဲ့ဒီသင်းစနားထောင်နေလို့ရင်ပြီးမှကျွန်တော်ဇပန်နဲ့ကူးမယ်ကျွန်တော်ဖွင့်ထည့်တာကြောင်းသင်းနဲ့သူကလေကျွန်တော်တို့ကြောင်းလွှမ်းတဲ့သင်းပဲသို့တော့တွန်နေတဲ့နဲ့ကွာချသွားတယ်ကျွန်တော်ကခေါင်းလောင်းလေးနဲ့စားတယ်ကလောင်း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 ကျွန်တော်သားလည်းခေါင်းလုံးတော့ပါတယ်သို့သောရှေ့ဒီဂျေပုတ်တဲ့အတန်ကြီးတစ်ခုပါလာတယ်ကျွီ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 ကလောင်းလောင်းလောင်းကလောင်းလောင်းလောင်းကလောင်းလောင်းကျွန်တော်နောက်တော့နေဘာမှဖြစ်ပါလိမ့်မို့ဒီကကျောင်းများကျောင်းများမီးလောင်နေသလားပေါ့ကျွီကျွီကလောင်းလောင်းလောင်းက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 လောင်းလောင်းပ
ဲ့မှာစာသားလာတာငါတို့ကြောင်းသားဘွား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 မှာမြင်းစာရီကျက်ငါတို့ကြောင်းသားဘွားမှာအေဘတူရှင်ကျက်ငါတို့ကြောင်းသားဘွားမှာစကပ်ပြစလေငါတို့ကြောင်းသားဘွားငါတို့ကြောင်းသားဘွားငါတို့ကြောင်းသားဘွားဘာလဲဟာဘိုကျွန်တော်တန်းလန်းကြည့်တော့ငိုင်းနေတယ်ခင်ကောဘာဖြစ်နေတာလဲဦးညှိနေလင်းကြလို့ကြောင်းလွန်းလို့တယ်ဆောင်ကြီးအောင်ကြီးနဲ့ကိုနေမင်းကြောင်းလွန်းတာဒါကြီးอ่ะနဲ့မောင်သားချူကြီးကမေးရတယ်စာသားလေးပါလေဖေးကြီးနည်းနည်းပါပါပြောပါဦးလားကွာစာသားလေးပါလေပြောပါဦးလားကွာပိတ်သက်စာသားပြောရင်တော့ကြိုက်လောက်တယ်နော်ကလေးလေးတွေကျွန်တော်အပြစ်တော့မတင်နဲ့ကျွန်တော်နည်းနည်းကြိုက်တယ်ဖေးသိက်ကောင်းတယ်စာသားရတယ်ငါတို့ကြောင်းသားဘัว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 မှာအမြဲတမ်းစာရီကျက်ရရင်စိတ်မပါဘူးငါတို့ကြောင်းသားဘัวမှာအမြဲတမ်းကျူရှင်တက်ငါတို့ကြောင်းသားဘัวမှာစိတ်ပြဖြူစင်လေးဒါမှမဟုတ်ကလစ်လူငယ်ဘဝတူတူကိုကိုအကုန်ကျွန်တော်အလုံးစိတ်ဖြူစင်နေကြီးမှကျွန်တော်ညင်းသွားကြတာငါတို့ကြောင်းသားဘဝမှာစိတ်တွေဖြူစင်လေငါတို့ကြောင်းသားဘဝဆိုတော့ကျွန်တော်နည်းနည်းကြိုက်သွားတော့ဆက်ဖွင့်တော့ကွာလို့ကျွီးဆက်လာကောင်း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 ငါတို့ကြောင်းသားဘဝဆွမ်းတော့ကဲမို့အုတ်ထုတ်ငါတို့ကြောင်းသားဘဝပစုတ်ကချက်ပြုတ်ငါတို့ကြောင်းသားဘဝသလန်းနဲ့ပတ်ရှုတ်ငါတို့ကြောင်းသားဘဝကျွီးကောင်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 းဒါရှင်းအောင်ဖေးဦးငါတို့ကြောင်းသားဘဝဆွမ်းတော့ကဲမို့အုတ်ထုတ်ငါတို့ကြောင်းသားဘုရားပစိုးကချက်ပြုတ်ငါတို့ကြောင်းသားဘုရားဇလန်းနေပတ်ရှုပ်ငါတို့ကြောင်းသားဘုရားဒီစာသားမဆုံးလို့စီရတာကျွီးဆက်နားထောင်တော့ဆက်ဖွင့်တော့ကွာလို့ဆက်ဖွင့်မရနဲ့တော့လို့ငါတို့ကြောင်းသားဘုရားငါတို့ကြောင်းသားဘုရားသူနဲ့စင်ကိုဝက်ပြီးကြောပိတ်ကိုလွဲ့လွဲ့ဟာနောက်ကောင်းကောင်းကြီးဟာဆက်ငစီကိုတက်ခွာပြီးကြောင်းကိုဒိုးပါတဲ့ဂျဲတမွေးလာတာသူကမောဆန်းချင်းတင်းပေါ်စင်တော့စိကရကိုခဲခဲကြောင်းကြီးကတင်ဘာကိုချိန်လုံးနဲ့ဆွဲ့ဆွဲ့ငါတို့ကြောင်းသားဘုရားဖြည့်ပြဆိုတဲ့ဖေးကိုဖြည့်ပြပြောတဲ့အဖြူနဲ့စိန်ကိုဝစ်ပြီးကြောပွဲကိုလွယ်လွယ်ဟဲ့ဟုတ်တယ်ဆိုင်ကစည်းကိုတက်ခွာပြီးကြောင်းကိုဒိုးပါတယ်တဲ့မုတ်စားစင်ကြီးတင်းပေါက်စင်းတော့စိကရက်ကိုခဲခဲကြောင်းကြီးကတင်မကိုချိန်လုံးနဲ့ဆွဲဆွဲငါတို့ကြောင်းသားဘွားဟာမိုက်တာဘသူဆိုတာလုံးกว่าစနဲတယ်ဟာဘသူရေးတာလုံးกว่าစနဲတယ်ဒီဖုန်းထဲမှာ तू ကထည့်ပြီးတော့ကျွန်တော်ကတွိုင်းတွိုင်းနဲ့နားထောင်နေနားထောင်နေနားရင်လာတော့ကျွန်တော်ကိုယ်တိုင်လည်းနည်းနည်းတော့ပွင့်လင်းပြောတော့တဲ့ကလေးပြစ်မတင်လို့ကြိုက်တယ်လို့နည်းဖြစ်သွားတယ်ဟာမိုက်လိုက်လားဟာဆိုတော့ပြောင်းပုံပြောင်းနီမောင်သားချလို့ငငယ်တုန်လေးသိမ့်တယ်အခုစနေမောင်သားချလို့ငငယ်တုန်းကအသေးတရာညာတစ်ခုအခုစနေခေါင်းစဉ်ကငါတို့ကြောင်းမောင်သားချလို့ငငယ်ကစလာကလေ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 ာခုကြတော့ကလောကလောကရှေ့မှာကျွီးပြောင်းသွားတော့